မန္တလေးမြို့မှာစက်ကဲမောင်းနှင်လာတဲ့ဇနီးမောင်နှံနှစ်ဦးကိုတနက်နေ့ပစ်ခတ်မှုကြောင့်တိဆုံးသွားတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးလူမိုင်းရင်းပစ်ခတ်ခဲ့ခြင်းဖြစ်ပြီးတောင်းမန်ကြောင်းတိုက်ကဖူမန္တလေးအဖွဲ့ကဩဂတ်စ်လ24ရက်နေ့ကသတင်းထုတ်ပြန်ခဲ့ပါတယ်။ဩဂတ်စ်လ23ရက်နေ့မနက်9နာရီခန့်ကချမ်းအေးတာဇံမြို့နယ်လမ်း30 56လမ်းနဲ့58လမ်းကြားမှာစက်ကဲမောင်းနှင်လာတဲ့ဇနီးမောင်နှံနှစ်ဦးမှတနက်နေ့ပစ်ခတ်ခံရပြီးတိဆုံးမှုဖြစ်ပွားခဲ့ရာအဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးသတင်းထုတ်ပြန်ခဲ့တာဖြစ်ပါတယ်။အဲ့ဒီဇနီးမောင်နှံတိဆုံးမှုနဲ့ပတ်သက်ပြီးကနအူးသတင်းတွေမှာရေမူးစုကူကိုလိုဇနီးမောင်နှံကိုရှင်းလင်းခဲ့တာဖြစ်တယ်လို့သတင်းတွေထွက်ပေါ်ခဲ့ပေမဲ့အမှန်တကယ်တည်ဆုံးခဲ့သူတွေမှာဥစီသူကိုကိုအသက်43နှစ်မနှင်းဝေလိုင်အသက်38နှစ်တို့ဖြစ်ကြပြီးသူတို့ဟာဟိုတယ်တစ်ခုမှဝန်ထမ်းနဲ့အထည်ရောက်လုပ်ငန်းလုပ်ကန်သူတွေဖြစ်တယ်လို့သိရပါတယ်။အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးတက်ကဖို့မန္တလေးကလေးစားအပ်သောပြည်သူများခင်ဗျာလမ်း30 56လမ်းနဲ့58လမ်းကြားမှာရှင်းလင်းခဲ့တဲ့လင်မယားမှာ CID မှရဲမှုလင်မယားမဟုတ်ဘဲအရက်သားဟိုတယ်ဝန်ထမ်းသာဖြစ်နေခဲ့ကြောင်း၎င်းတို့အဖွဲ့ရဲ့အားနည်းချက်မှားယွင်းချက်ကြောင့်မယူရဘဲလူမပစ်ခတ်မိတဲ့အတွက်အမတန်စိတ်မကောင်းဖြစ်ရကြောင်းစာရာတွေကိုထုတ်ပြန်ခဲ့ပါတယ်။တနက်နေ့ပစ်ခတ်ခံရမှုကြောင့်အဆိုပါဇနီးမောင်နှံမှာအခင်းဖြစ်နေရမှာပဲတည်ဆုံးခဲ့ပြီးသူတို့ရဲ့ဇာပနာကိုဩဂတ်စ်လ24ရက်နေ့ကပြုလုပ်ခဲ့ပါတယ်။